ကျွန်တော်ရဲ့မင်္ဂလာပါရှင်အခုတစ်ခါဖက်ပြပေးခြင်းနဲ့ဝတ္ထုတော်လေးကတော့ဆရာမကြီးခင်းနေယူရေးသားတဲ့မာနဝတ္ထုတော်လေးပဲဖြစ်ပါတယ်အားလုံးလည်းကျန်တဲ့တဲ့မဲ့လို့မျှော်လင့်မိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်မာနခင်းနေယူဥပ္ပယောရှိုအိစောင်းတန်တိုက်တီမှာကာလအတန်ပဲကြာခဲ့လေပြီစောင်းကိုအောက်ရွေထားသောကတိပါဖုံးတိလေအမွေးစားများကြော်ရွေအချို့နေရာများတွင် ချီတာကြည်ကြည်ပင်ပိုး၍နေလေပြီ။နီရဲသောကတိပါရောင်သည်ဖုံများနှင့်ရိုး၍မြို့မိုင်မိုင်ဖြစ်နေတော်သည်။စောင်းသည်ပင်အိုသည်မဟုတ်ဥပ္ပယောချိုလေးအိုခဲ့လေပြီ။တက်လွင်ပြိုမြင့်ခြင်းတို့၏တဘာဝအယောင်သည်ဘလိုပင်စုတ်ပြတ်တတ်ပေမဲ့တောက်ပလန်းဆန်းခြင်းရှိခဲ့လေသည်။ဥပ္ပယောချိုသည်အယောင်စင်းအဖြစ်လေမွေးချာချာဖြစ်၍နေသည်။ကတိပါဖုံးလိုပင်အသားရေများလေ ရွတ်တို့ကြဲကြဲအရေးခန်းနေသောခြောက်သွေးသွေးအသားမှာအစဉ်အသားပတ်တလို့ဖြစ်နေသည်။ယခင်ကစောင်းနှင့်ထိတွေ့ခဲ့သောသွေပြောင်းနူးညံ့သည့်သူ့လက်ချောင်းများသည့်လေအယောအစစ်ငုံငိုကြီးတွေသာကြံရဲ့၍လက်ပုံစံမှာအယောက်ဆွေ၍နေတော့သည်။ဥပျုံချိုစောင်းပြန့်တည့်ရန်အတွက်မတ်ရွှေမုံကခဏခဏလာ၍တိုက်တွန်းခဲ့သည်ဒါပေမဲ့ဥပျုံချိုသည် ထူးထူးရှည်ရှည်ဖြစ်၍အဖြူများပေါက်ဆပြူလာသောသူ့မြက်ခုံမွေးများကိုစု၍မတ်ရွှေမုံကိုအော်ပြစ်တတ်သည်။တခါတရံသူ၏အကြည့်မှာရက်ဆက်လာသည်။မတ်ရွှေမုံကမူသူ့ဆုံးတိုင်များကိုငေစင်ကပဲကျန်းနေတက်ခဲ့ရသူဖြစ်ပေသည်။အင်ဂျင်ရှင်မှာပဲပင်စင်အေးပိုင်ကြီးတို့ဥပိုးပေတို့ဖြစ်လေသည်။ဥပိုးပေသည်ဂီတကိုဝါသနာပါသည့်အလျောက်သူ့အိမ်တွင်စံတရား စောင်းကောင်းနဲ့တခြားတူရဲရများစွာကိုနှစ်ပတ်တခါတလားတခါခဏခဏတီးမှုတ်ပွေပြုလုပ်ခဲ့လေသည်မိုက်စေတင်ခါများကိုဖဲ့၍အပြိုတန်းဂီတသမားများဖြစ်သောဥပျုံချိုတို့လိုဂီတပညာရှင်များအားခိုယူ၍တီးမှုတ်စေလေသည်စောင်းကောင်းတွင်မူသူတို့မျိုးတွင်ဥပျုံချိုအားပြိုင်ဘက်ကင်းခဲ့လေသည်မောင်ပျုံချိုဘဝတုန်းကဘဝအကြောင်းများကိုမတ်ချွေမုံသည်ခဏခဏတတိယမိသည်တတိယမိတိုင်းဥပျုံချို စောပြန့်တည့်ရန်တိုက်တွန်းမိခြင်းဖြစ်သည်အရေးပိုင်ကြီးအိတ်သမီးခင်ထားထားအိတ်အဖော်များသည်မောင်ပြုံးချိုတီးသည့်တပတ်ရောက်တိုင်းအယောက်လာကြသည်သူတို့သည်မနီးမဝဲတွင်ငြိမ်သက်စွာထိုင်၍တပြိုင်နက်မောင်ပြုံးချိုအိတ်သူ၏စောင်းတန်ကိုငြင်းသာစွာစရည်တီးလေသည်ကညာပြိုတစုသည်ဂီတတွင်မိမ့်မို့၍ရစ်မှုတက်ကြသည် ဓာတွေကိုတွေ့လေတိုင်းမောင်ပြုံးချိုသည်ခင်ခင်ထားကိုရည်စူး၍ဝနပပတရှင်းကိုတီကုန်းခဲ့လေသည်ဝနပပကိုတီမောက်ချိန်တွင်သူမျက်လုံးများသည်ခင်ခင်ထားဤအနာတွင်သာရင့်ဝေ၍နေတတ်လေသည်နှွေဦးအိတ်တညတွင်မူမောင်ပြုံးချိုဤဂီတကိုမိန်ကလေးတစုကတာလွန်၍မက်မောခဲ့ကြသည်သူသည်အမန်တို့ခင်ခင်ထားဤမိတ်ဆွေ တင်မကြီးကိုထိုစဉ်ကရည်စူးခဲ့သည်။နှွေဦးညတွင်လာရောက်ချီတွင်ချောင်းတခင်သူမြင်လိုက်ရသောလှပြိုကညာကိုသူကဖွဲ့ခဲ့လေသည်။နှွေဦးညအိလေပြေတွင်သူ၏အလှကညာသည်ပန်းပွင့်၏ပွင့်ခက်များကိုဆဲ၍ရွက်သိမ်းနုမြနှင့်ဖွဲ့ထားသောဝဲယုံလွာကိုလွှမ်းထားသည်ဟုသူကဖွဲ့ခဲ့သည်။လာရောက်ချီတန်းမို့တွင်တဖြည်းဖြည်းလျှောက်သွားသော သူတတ်ထားအားငေးရွေးနေရင်ပဲမြေပြင်နှင့်ကြံရစ်ခဲ့သောမောင်ပြုံးချိုအိတ်တတ်ထားအိတ်အလှအပါကိုတင်းဖွဲ့ရန်ကြံရစ်ခဲ့ရသည်တင်းအဆုံးတွင်သူ့အလှကညာသည်လဝင်ထေသို့တိုးဝင်ပြောက်ွေ၍သွားတော့သည်ဟုသူ့တရှင်တွင်ဖွဲ့၍ထားပြန်သည်တင်းမကြီးကိုရည်စူး၍ထားသောတရှင်ကိုမူယူပမာလာဟု၍သူကနာမည်တက်ခဲ့သည် အမန်တို့သူသည်စောင်းတန်နှင့်ပြိုကညာတို့ကိုလွှမ်းမိုးခဲ့သည်ပြိုတန်းကြိုက်သောနှင်းစီခိုင်ဟူ၍လည်းသူ့ကိုတမုတ်ခဲ့ကြသည်ဒီမှာကိုပြုံးချိုကိုပြုံးချိုရဲ့တရှင်လေးတွင်နဲ့လက်တန်ဟာတိတ်တရာတာပဲနော်လှေကားရင်းတွင်ထိုင်စဉ်နားထောင်ခဲ့ရသောမတ်ရွှေမုံကသူ့ကိုများရောက်ခနေမြင်လျင်လှမ်းရွေ့ပြောတတ်သည်ဒါပေမဲ့သူသည်မတ်ရွှေမုံရှီးမွမ်းသည်ကိုရောင်ရွေ့မြခရုမစိုက်ခဲ့ပဲမတ်ရ
ထိုင်၍အစဉ်နှောက်ထောင်ခဲ့ရသည်။တရှင်းဆုံးခါနေ့တိုင်း
ซาต้าเสียเมียกูท่าอยู่เปลี่ยนไปยาตะเพียงมาช่วยมองดิตะขาดเดียบไรแต่เนี่ยตะเข็มมาเมียกูจิ้งเซมีดิแต่เนี่ยดูมูเอ็ดเมียกูช่วยยันช่วยจีมูเมียกูลีเนี่ยดงมาช่วยมองอันนั้นดอกมองเปลี่ยนโชว์ยาวอยู่ลาดิมาช่วยมองดิเล่เทม่าช่วยจีบกันกูแลนไปยังเชี่ยซ่องแต่มาเลยวุ่นยันสีเดอ๋องั้นเนี่ยอายุเนี่ยลาดเวนเดียบมาละมองเปลี่ยนโชว์ดิยี่ยวตุกู ตัวเปลี่ยนลายเลยดิบ้าป่าวนะเชื่อมันได้บุซ่องแต่งทั้งหลายวุ่นยันเลยด้วยฮะซ่องจูดีก็ลื่นทั้งหลายไปให้ช่วยมองบ้าด่าเลยชอบมันเยอะแสนมาเนี่ยเฮ้เนี่ยฮะด้วยกันเลยยี่สิบบ้ามองเปลี่ยนโชว์ดิตู้สก้าก็ส่งออกไปน้ำมาทั้งเล่ทั้งตัวเลยดิมาช่วยมองดิไม่เปลี่ยนลายดิไม่ต้องขาดตัวมาดิปู่ยุ่ยยกโซดิตู้นักขามีดิหนักกว่าไม่เนี่ยดิ โยโดมีนาเบะมีคงกับทุ่มเมเมพี่ยุ่ยปู่ยุ่ยมีนาอย่างมามองตลอดที่ยาดิมาช่วยมองก็อัลลูอันเบะตุ่มเทียนจักรก็เบียวจันดิประตูก็เบียวอาบามันเลยเข้าบ้านเลยต่อแต่แกก็วุ่นยันสีอาบ้าตุ่มดิน่าสงสัยแต่ยังเทียบเบียวลายยาดิเด็กคู่เชิงด้วยกีตาร์ก็มีโนโดอุโบเบลีก็เล่นเกย์เข็นท้าดิเลยมีบางเชิงตัดยาวเนี่ยเล็ดแทกเก็บไปยุ่ย ตาตมีด้วยเว้ยอยากเห็นเลยดิเจ้ามาจีเนี่ยเต้เต้โตมาเลยยังคงมาตัวเองเหมือนเนี่ยเสร็จเลยอยู่ตัวเล็กเสร็จอยู่ตัวมีมาทั้งความตัวจริงดิอุโบเบอีตาเมดิกีดากูมันให้เตยอยู่แต่เอ็งลงมาเต็งเนี่ยดิมาสู้ตัวเบียดอกเปลี่ยนเลยกงบิดอกเปลี่ยนเลยโบเกดอกหูตัวสกาลูเว้ยตัวชาวจีเช่นเลยดิ มาช่วยมองดีเลยแต่ข้ามาไม่เอาอย่างเข่งเข่งเท้าอีขลิมยากาเลยโซลาดีชีตมาชีตมาลาเปลี่ยนเป็นสีขลิมยาเนี่ยมาช่วยมองดีตู้กอดตู้ลาเปลี่ยนชาดีดาเบเมตู้ดีลาโกเบมลาไหนเบดีเทด้วยขลิมยากาเลยแต่ยาวไปเดียวตาตู้ตะเข็มมากาไม่ลาเลยดีตู้มาเล่าโชว์ลงตัวข้ามาช่วยมองดีขลิมยากาเจงเซมีดียกคู่ยอมมาช่วยมองดี อายุเลือนซะเปลี่ยวลายเลยดิอยากเห็นแม่เทกับเป็นตู้เสบียงด้วยอพยูเดชาวนชาวตัวยาดิตู้ดีอาจจะขนาดเลยยาดังอุปยงโชดันตัวเย่ซองดีบอกขนาดขนาดจังใบยาดิอุปยงโชซองตันใจดีมาจากเลยเป็นเย็นนี้ดอกมาช่วยมองดิสก้าจางจีเปลี่ยวเย็นนี้ดิดาวิเมตุสก้าเปลี่ยวดันอุปยงโชดิ ตัวอิตาเชนเนอติโกเข่งเข่งท่าดอกนี่แต่ที่เขาก็ยังยืมพอในใจดิอะคุเชื่อสังแต่มาวิญญาณไม่ใช่หรอบุมาช่วยมองดิแต่มีอุปยงยันดิอย่าคุรู้อุปยงยันดอกเลยอุปยงโชก้าไม่ใจเฉยไปอย่าเข่งก้าวิญญาณสิ่งที่สุดงอเลยตัวไม่ใจไปจะมาดูคุเราตั้งมาวิญญาณสิที่มาช่วยมองนี่ฮะขนาดขนาดน่าเชื่อได้ไหมป้าพยอมรู้เลยอุปยงโชดิแม่บียันดิ ฉันอ่านหนังสือได้ดูไหมอะคุณฉันเล่าในวินาจะมาโวเล่แต่ฉันจะบอกเราสักเบี้ยบ้างละป้านี่กูเฮ้ยเจ้ามาอย่าหาเป็นเนี่ยเนี่ยเดี๋ยวป้าเรียบบอกเลยมาช่วยมองดิแค่ด้วยเนี่ยพี่พี่เบี้ยบ้างดิเอามาเลยเฮ้ฮ่าฮ่าอุปยงโชดิมาช่วยมองอีใส่กูยิ้มมือกูยันยันเป็นเพียบไปเลยดิตัวอีเจ้าตัวตัวมีอะไรอะกงโบอ๋อ ยี่เป็นไรดิฉันก็บายยาเลยเต้เต้ซาซาจีจันช่วยมองนี่เลยโอลาบีอตาเรื่อยเลยชอบบีเมนีบีจะเป็นด้วยกันเลยมันแน่จอบุนี่ก็บุดีชอบลูกเบ้วันนี้เป็นแม่ยังเลี้ยงไม่ใช่บุช่วยมองดิจงจงก็เลยเชิดตัวด้วยอุปยงโชกุจีเอร่าจังเชี่ยสังแต่หาไม่มีรอดละล่าละชอร่าด้วยเนี่ย เข่งเข่งท่าโร่เต็มมาจีโร่มาตีพ่อยาโร่ละแต่แกโซ่จะมาจ้องกูเลยเชิงอ่ะพ่อเต็มมาเลยเลยเนี่ยอยู่ว่าเฮ้อุปยงโชดียี่เบียนอีอเมโดจะมาไม่อยู่ว่าบุเชิงอ่ะเทนิดละเชิงซ่องดีกังโร่แต่เชิงพ่อยกังโร่เชิงหันนั่นไม่จีเอโร่อุปยงโชดีแค่บ่บ่เป็นกังยังไรดีเอ้าเต็มมาละดีได้ไหม มามาท้าดูเต็มมาจีโร่เอ็งท้องเจ้าบีเดน่ะเชี่ยซ่องแต่หาเสบีตายันเดียวมาปะเฮ้เฮ้ยเดออเมโนตุโรกะ
Shin chai da maha bu. Shin ga duro ho chai da. Aku sui lan siya duro le mishiro bu. Shin song tan le te yo. Shin ta shin tan le. Duro mi bi twa la ra. U biong cho di. Thong kane do da twa la di. Da be me balo bian yue. Che ba ya ma ma di. Pien ni le di. Shin tai ma na ji ra be. Da ge su o toa ra dui. A yo su ra dui. Biro te ra dui. A ra dui da ta shin pui ye. She sung that her, a cootie attaching the oma. Oh, me, Gigi like that mushroom, eh? Nego me a poilu, but I love by my daddy. Man, be a jizza. Gigi, I'm blue babu, Jamati bade. She sung that her, a dumb she babu. Mushroom, mundi, me you yoga, cassa sap and tadwa lady. A dumb a bayan. Who can tadu, balo, ning, I be, the shingle, may at the lay. Shimunga, Piacane, Pianleji. She said, Dega, two yizuda, two a jada bo. Ay, dungata, she the shinrega, a mianet the sign day. Mabionle nine, playing, a cooty dinner my bo. Heh? Bubio so so, mushroomondi, let her dolly. A man of mushroom, biotima, man e. Dabby met to the mushroom's a cargo, lemakan nine be. Lemakan nine do a jama. Kinkin Tado ain't doing Yatemba Muitado. Ain't you joined the yaw period? Bazama Twella do cigar period. Ain't you joined the yaw e Bazama Twella do cigar period? Do lemakan I be? Now Sondo Ubion Chodi, more like me di. Lu o de yaw e, more joy jemada. Ta yue the nausea gandhi. Do go do one year laddi. Shimon's a gargo, lemakan I be met. Shimon ne bian yue. Yinsu mi chema, shimu is a gago. Taukanya yaw do jang jang pilady. Can you wittu do bosh, wittu do mia sa ama? Alumu jizu de marisha.